Maniga Buddha Myaswa Ye Chong Yago Yopya Gede Kani Dhamma Dhamma Tiyado Dhamma Yerana Ye Chong Yago Yopya Bame Buddha Myaswa Ashin Myaka Kudo Dai Tayado Digu Pido Mu Pide Akama Tede Dada Ala Quin Telu Yudo Mu Mamu Bene Lizene Nati ติตัตโตชีทะเนี่ยเตียฮอดอมูตวาเลยเอดิเตียดอตุยกูโหชุบพี่ดอจี้ไล่เมซุยินเตียดอตะมิวกะวินีเตียดอวินีปิตะกะลุขอเลยดาก Yahando mia atwe. Ni Jayame. Sao Shao Yame. Sao Ziyame. Ho Kaisa di Kaisa go. Di Pong di Nilo Yame. Edelu. Pinya domu de Eado di Piede. Dido. Wini Pideka Amya. Zuga do Lumia the Lum Ayemitisa Babu Yando Miamado Alum and Deado de Dile, Gaundi, Dile, Adaja, and Nida Tainted Dive. Dahadoma Eri Deado, Lumia Nenegali. อิเมสุยินพุทธะเมสวะกะยันโดมะกูเปล่ามะดิสีกังอีมาอองปัญญัตโตมูตะเลลุสุรวัตตะนิยามะมะดูมะชีญีญาญะจ้องเดมา ดีดุ้มมาเลยเว่ยะมั้ยอุทุอาภิญตังฆาอเมียเนี่ยสู่ได้ญาญမျိုးญีญีเว่ยะมั้ยมะโดมะชีเว่ยะมั้ยเสียตมะติสีกัดได้อาคาမျိုးพญาวุบอยู่ได้อาคาမျိုးญีญีเว่ยะมั้ยมะโดมะชีเว่ยะมั้ยမျိုးได้ตัวได้อาคาจ่าတော့ လက်ဒီပေါ်နေတာဟာမကောင်းဘူးဒါကြောင့်လက်တွေကိုအကုန်လုံးဒီစီကံတကြဖုံးပြီးတော့သင်္ကန်းယုံသွားရမယ်ဒီသင်္ကန်းယုံလိုက်တဲ့အခါမှာဘယ်လောက်များကြီးလို့ကောင်းတယ်လို့ဆိုတော့လူများမယ်ဒီအောက်က ข้าวโวกูจาจานันนาโวปี้ดออโปกะวุลุงเอ็งจีสีจีกูติซ้องกาตุลุมาโวไลดอเตจีกาวเนเอ็งจีสีจีกะโหอต้วงกะโวถ่าเดข้าวโวแลพุ่มะตวากูเตยแลตูมะนีกูเตจีกาวเอดะลุเว သင်္ကန်းမလဲပဲယုံပြီးတော့ကြာကြာနန်းနာသွားလိုက်မယ်ဆိုရင်သင်ပိုင်းကအောက်ကနည်းနည်းကလေးရှည်ထားတယ်ပြီးတော့ဧကတိကအပေါ်ကလက်နှစ်သစ်သုံးသစ်လေးသစ်လောက်တို့ပြီးတော့ယုံထားလိုက်တယ်ဆိုရင်ဝလုံးအင်ကြီးကြီးဝုတ်ပြီးတော့သွားတယ်လို့တဲသိခါရှိတယ်သိခါရှိတယ်
ပြီးတော့ဗုဒ္ဓမြတ်စွာကမြို့တဲ့သွားတဲ့အခါမှာလူကြီးလူကောင်းပြီးပြီးသတ်သတ်ဖြစ်အောင်ဟိုရှေ့ကိုလေအကြောင်းတူးမရှိရင်ဟိုဘေးရန်အန္တရာယ်ယထာတို့ကာတို့ဒေဗျံတရိစံတို့ဘေးရန်မရှိဘူးဆိုလို့ရှိရင်အဝေးကြီးကိုလှမ်းမကြည့်နဲ့၄တောင်လောက် တလောက်ကြည့်ပြီးတော့ငင်းငင်းသက်သက်သွားပါလက်လည်းမလှုပ်ပါနဲ့ခြေလည်းမလှုပ်ပါနဲ့တဲ့ကောင်းတယ်ဒီဝီနီတော်ကတခါစားတဲ့နေရာကြပြန်လို့ဒီမိမိစားတဲ့ပကံသဘေခွက်အဲ့ဒီမှာစိတ်ထားပါ โกจีไล่ดีจีไล่ตะโลจีပြီးတော့မစားပါနဲ့ကိုစားတဲ့ခွက်အပေါ်မှာစိတ်ထားပြီးတော့စားပါပြီးတော့ဒီဆွမ်းလို့ယူတဲ့အခါကျတော့ဒီဟိုနာယူလိုက်ဒီနာယူလိုက်လို့ကိုယ်ခွက်ထဲမှာတောင်းဟိုတလို့မယူပါနဲ့ ဒီအစာဘိုင်းကစားပြီးတော့အစင်အတိုင်းယူပါဟင်းကိုလည်းပဲဒီအများအပြင်ဆွမ်းရဲ့၄ဘုံတဘုံလောက်ရှိရင်တော်လောက်ပါပြီဒီလိုစီမံပြီးတော့ဒီလက်ထဲမှာဆွမ်းလို့ရောက်တဲ့အခါအဖိုးရွာဖွာရ မဖြစ်စီနဲ့ဟိုသေးသေးသတ်သတ်ကြည်ကောင်းအောင်လက်မကလေးနဲ့ပြင်လိုက်ပါဦးလက်ထဲမှာရောက်တော့အဲ့ဒါလို့ပြင်ပြီးတော့ဆွန့်လုတ်ကိုဒီပါဇတိမှာပို့တဲ့အခါဆွန့်လုတ်ကအနာမရောက်ခင်ပါဇတ်ကိုဟမထားလိုက်ပါနဲ့ ဆွန့်လုတ်နဲ့ပါဇတ်နဲ့ကတ်နေတော့မှပါဇတ်ကိုဟပြီးတော့ဆွန့်လုတ်ကိုပါဇတ်ထဲပို့ပါအဲ့ဒီပါဇတ်ထဲပို့တဲ့နေရာမှာလက်ချောင်းတွေလည်းပဲပါဇတ်ထဲကိုပါဝင်မသွားပါစီနဲ့တပံပါဇတ်ထဲရောက်တဲ့အခါကျတော့ဆွန့်လုတ်ကိုတစ်ဖက်စောင်းတဲ့မှာမောက်ပြီးတော့ဒီလိုနေအောင်မထားပါနဲ့ ညညတာတာဝဲပဲရပဲပါဇတ်ထဲမှာညညတာတာယောဂမရှိရင်ပါဇတ်အနာတွေဘာတွေမရှိရင်အဲ့ဒါလို့ဒီထားပြီးတော့မှဝါပါအဲ့ဒီဝါတဲ့အခါမလဲပဲပါဇတ်ကဟိုစက်စက်ပြက်ပြက်ဆိုတဲ့ဒီအတံမျိုးမမီပါစီနဲ့အဲဒီအဲ့ဒီအခါမှာဟင်းတို့ဖြစ်စေနွားတို့ဖြစ်စေ တောင်းမယ်ဆိုလို့ရှိရင်ရှရူးရှရူးနဲ့ဒီလိုအတံမမီပါစီနဲ့အဲသာသာကလေးတော့ပါအဲအဲ့ဒါလို့ဒီဆွန့်စားတဲ့နေရာမှာဆွန့်လို့ယူဘုံသိမ့်ဘုံဝါဘုံအကုန်လုံးဒီစီကံတကြပညာတော်မူတယ်တကဆွန့်လို့ယူဘုံဝါဘုံစားဘုံသာမဟုတ်သေးဘူး ဒီအချိန်ကြလို့ဒီအစာအဟောင်းဖြစ်လို့နောက်ဖေးသူဖုန်ကြီးတွေအခေါ်ကုတီလူတွေအခေါ်အိမ်သာသွားရတော့မယ်လို့ဆိုရင်ဒါပြရပြရနဲ့မသွားလိုက်ပါနဲ့ဒါကြည့်မကောင်းပါဘူးမှန်မှန်သွားပါမှန်မှန်သွားပြီးတော့ကကုတီ အိမ်သားမှာရောက်လို့ရှိရင်အပြင်ဘက်မှာသင်္ကန်းအပေါ်ကဧကတိဆိုတဲ့အပေါ်သင်္ကန်းကိုအပြင်ဘက်မှာတင်ထားခဲ့ပါအတွင်းကိုယူသွားလို့ရှိရင်နံပါလိမ့်မယ်အနံ့ဆိုတဲ့ဥစ္စာကူးဆက်ပါတယ်ဒါကြောင့်အပြင်မှာတင်ထားခဲ့ပါအပြင်တင်ထားခဲ့ပြီးတော့ဒီခါဝတ်သင်ပိုင်နဲ့ပဲဝင်သွားတဲ့အခါမှာဒီ
kawo tin ban ko ma pi do mo win ba ne di ku di atwin win de akam ma kawo tin ban ma ma be ne ho thai gung yauk lo ma ma yat mi do ma tin ban ko ma ba a di tin ban ma pi thai pi de nao di nao phi twa de akha ma The in the little Hitman, Mababa, in the Edelo Bido, Shikiga, who canoe down to the dog down seated. Eddie dog down has sweet bone, Nidane, Maduma, eh? Don't be low she and dog down go see Bido, negotiate a hong boma, see Bido. Gong gong mong mong ta ke ba. Yaku ke do, set gu dong ni cha bi. Taka, tacho ni ya ma ye lang, ku di de lu su ro set gu dong ma ma tung ve ne, ye se cha bi. E di lo se re akha ma le be, bia bia ne, di lo tan bi yao ma se ba ne, nyin nyin ta ta ke le se ba. Pido, e di ke sa bi lu, di, Being twaddle melu, sureka, madda taro, madda le ya be your dimbangu, yam be your chat halaipa. Then my knee lam be your bien twamalagevane. And be the oma, a bien yodoma, target a dingangu, yini gilly woo be doma, and twelageva. When you do Buddha miaswaga, penny agalifa. The Yahando Mia at Wet. Lu Le De De Lu Machia Akumlu Wota Zada Kudi Naupe Tuada Ayate Tuada Akumlu Dinya Domude Peter Jongwen Jarole Belu Belu Niva Payashima Belu Tuaba De Jinasia Gone Punido Paya. Edalu, Lumiane Masai Musu be me. Ginuzia de Gaune, Didiari Dito. Ah, good ori dilu than Nijame, so ye, say Ginuzia Gomavala. Good origa, Dagu. Logaya, the Bogu, Madi. Paya alurogu, Madilu, the Cho, Della, Malai Salu, Ginuzia, Macombe, Chin Nijala, Emmetan Gaung, Daga. สังฆารมญาณเนี่ยไถ่เนี่ยสู่ไปแม้ลุญญะแลเดี๋ยวเว้ยอตุอยู่ยะโหจ้องตะลินโตบ่ารู้ตันชินเนี่ยอคาจาอ่ะรู้พุทธะเนี่ยสู่ลุจี้เห็นเนาะเยเผ่นบ่าเยเผ่นพี่รอมาตะเม็ดเล่บ่าเตะกองเตะกะดีโลจ้องอตวินตุ๊ดตินโตแม้ชินลินโตแม้ลุสู่รอ คงเนโกอเปญเบ็ดทุบบ่าเดอเปญเบ็ดทุบเดอะคามาเบเนียมาเบคงฉิเดเบเนียมาเบสะบวยฉิเดเอ็ดามัดปิ๊ดอเปญเบ็ดทุบบ่าปิ๊ดอมาจ้องกูอปอยังกะซะปิ๊ดอปูหมิ่นกะลีดิปูกองกะลีดิมะถิแกยองอตากะลีแพปิ๊ดอปอยังกะซะปิ๊ดอชิ้นบ่า นายันတို့ဘာတို့မှာဆေးတုတ်ထားလို့ရှိရင်ရေနဲ့သိပ်ပြီးတော့ပို့မပြစ်လိုက်ပါနဲ့ရေကိုအသာဆော့ရေဆော့ပြီးတော့ရေကိုညှစ်ညှစ်ပြီးတော့မှသာသာကလေးပို့ပါဘုရားမြတ်စွာကအဲ့ဒါလို့အားလုံးကိစ္စပြီးလို့ပြန်ပြီးတော့ထားတဲ့အခါမှာငโกနေရာကြအောင်ထားပါသပွဲတို့ကလထိုင်တို့ဒီတော့ဘုန်းကြီးတို့ဗုဒ္ဓမြတ်စွာက ဒီယဟန်တန်ဃာတော်များအတွက်သာလို့ဆိုပေမဲ့လူတွေကလေအကုန်လုံးလိုက်ပြီးတော့အတူယူနိုင်သမျှယူကြရလို့ရှိရင်အမတန်ကောင်းတယ်အမတန်ကောင်းတယ်ထားခဲ့တခါဘုဒ္ဓမြတ်စွာရဲ့တရားတော်ကိုစုလိုက်တဲ့အခါအဘိဓမ္မာလို့ဆိုတဲ့တရားရှိသေးတယ်ဒီအဘိဓမ္မာကလည်းတမျိုးပဲ ညိုစရာကောင်းကိုဗုဒ္ဓမြတ်စွာရဲ့တရားတော်ကြီးကအဘိဓမ္မာကဒီ
Kanagulu, Lulu, Lulu, Nalu, Yoni, be me. At Luye, Naye, Luye, at Dreisanye, Yau Jaye, Mimaye, Sudagado. A sit of Mamma Hope Babu. A manji dagado. Say, Eddie Sainer, a two pit, say that they. Pido, Yokandaji. Tabesi de Yokanda Maleve, Yogalive. The zoo, Galalu, Code. Yosu Gilidi, Bong, Pido, need it. Yokanda, eh? Eddie, the zoo, Subido, Kanagulu, Lugong, and Dre Sangong, the Lotini Yade, Pioni Yade, Kanagurema, Yokalaka Lady, Palauci, Buddha Yaswaga, Amuasa Balauci, Yokalaka Lady. The Yauja Solo Chi and Purita Bawa to the Yokalaka Lady Balade. Mima solo chi yin 80 bhava so de yogala kali ba la. Pe dong ga ba, patitan ni sa ka de ga ba la. Yogala kali de. Da bian nong ko a pyang lwe mya ma shi bu la. Ta shi de shi de. Yauk ja be me lo to ro ja ro chong a le yo so mima phit nai de. Purita bhava yogala niya ma phit bye niya ga to ro ja ro 80 bhava yogala pyang la nai. Taka, Eddie Yokala Kalevi, Padizani, Negre, Guga, Babulu, oh, 80 Bawa, so that Yokala, Puddiza Bawa, so that Yokala, Nakut, Namu, Babulu, Guelaya, the Dong, Suyano, Yedunga, Mima, so that, Ama, so that, Bogum Yaga, Shikandi Bagan, Bubu. Amma zaynay piyo. Mayma zaynay piyo. Bhagam vay piyo piyo. Bhagu do vay piyo piyo. Bhagu do vay piyo piyo. Mayma zaynay piyo. Bito eri ganga patitande ajyo bere akha jara tuye aloja eti bhava yosure mayma pshema yogala baya de. Taka Yauja sore duga lebe, ba piu piu. Kaunda be piu piu, soda be piu piu. Duga lebe, yauja zine piu da. Yauja lube nijende, yauja lube kanza jende, yauja lube jipwa jende, yauja lube kunshi jende. Siro, eri say aloja, patitande say dire kajaro, dikanga. Purida bhava yukala sude, edi kala ha sarai thape. Ito edi kala ka bhalao miya, piyan dung sura, dagolo ma. Yi la le le, debyan yok de miya dalo, duga le miya le. Luka na ko ji, yi la le le, duga le dagolo di yukala de ka miya le. Edo miya ro, che zong kong zong dagolo ma, purida bhava yukala de ka si do, pungta na ji yau jabung bo la da. ตุจิยาดายောက်จ้าปုံဖြစ်သွားပါပြီလို့ကလတ်မှုငလေးတွေကိုကယောက်จ้าဖြစ်မဲ့ကလတ်ကလေးတွေဖြစ်နေလို့မိမကြတော့လည်းပဲအဲ့ဒီတကိုယ်လုံးကြီးလာခြေဆုံးကောင်းဆုံးရုပ်တွေများလေလေအဲ့ဒီအဋ္ဌိဘာဝယုတ်ကလတ်ကတကိုယ်လုံးပါလေလေအဲ့တော့တကိုယ်လုံးပါနေတော့သူ့ပုံသဏ္ဍာန်ကဘာဖြစ်နေလို့ဆိုတော့မိမပုံသဏ္ဍာန်ဖြစ်နေကောင်းပြီဒီလိုဆိုရင်မိမဟာ ဒီဒီဘဝကလည်းမိမ့်မစိမ့်နဲ့နောက်ဘဝလည်းမိမ့်မစိမ့်နဲ့ဆိုရင်မိမ့်မဟာယောက်ျားဘယ်တော့မှမဖြစ်တော့ဘူးလားလို့ဆိုတော့ဖြစ်တယ်ဘယ်လိုဖြစ်လဲမိမ့်မဘဝဆက်ဆုပ်လိုက်တာယွန်လိုက်တာမိမ့်မဘဝဖြစ်ရတာတွေအောက်ကြောင်ကြဖြစ်လွန်းလို့ဆိုပြီးတော့ဆက်ဆုပ်ပြီးတော့ကုသိုလ်ကောင်းမှုတွေပြုတဲ့အခါတိုင်းအခါတိုင်းမှာမိမ့်မမဖြစ်ခြင်းဘူးမိမ့်မမဖြစ်ခြင်းဘူး ဒီစိတ်ဓာတ်ကပါနေလို့ရှိရင်နောက်တဘဝကြတော့မိမ့်မကိုမဟုတ်တော့ဘူးယောက်ျားဖြစ်သွားပြီ။ကံတိမန်လို့ဘဝရုပ်ဖြစ်တဲ့အခါပုရိသဘဝရုပ်ဖြစ်သွားပြီ။ဒါတော့မိမ့်မဘဝမျိုးကြီးဆက်ရမယ်မဆိုးလို့ဘူး။အဲသူယောက်ျားဘဝလည်းပြောင်းသွားတာပဲ။
ဒါဖြင့်ယောက်ျားတွေကမိမ့်မှာဘယ်တော့မှာမဖြစ်တော့ဘူးလားလို့ဆိုတော့ယောက်ျားတွေကလည်းပဲသူများမရတွေကိုလွန်ကျူးပြမှလို့အဲမကောင်းမှုတွေလုပ်နေလို့ရှိရင်သူလည်းနောက်ဘဝတန္တရာကြတော့မိမ့်မှာဖြစ်ပြန်ရောအဲ့တော့ဗုဒ္ဓမြတ်စွာရဲ့အဘိဓမ္မာကတဲကောင်းတယ်တဲကောင်းနာမှာနည်းနည်းပါပါကောင်းနာမဟုတ်ဘူးလေလာလေးလေးကောင်းလေးလေလာလေးလေးကောင်းလေးခုတတ္တဝါတွေ ပါရီအခြေခံထားတာအဘိဓမ္မာကအဝိဇ္ဇာနဲ့တဏှာအခြေခံထားတာအဝိဇ္ဇာဆိုတာကဘာမှသိတတ်တဲ့တရားမဟုတ်ဘူးတဏှာကလိုချင်လိုက်တာမှလွန်လို့သိလဲမသိဘူးလိုလဲလိုချင်လိုက်တာကဲလေဟောကလေးကလေးစဉ်းစားကြည့်တာကလေးကလေးမွေးလာတယ်ဘာသိတော့ဘာမှမသိ အများစုကလေးတွေဘာမှမသိဘာမှသာမသိတယ်သူလိုချင်ဖို့ရံဘ누구ကသင်ပေးတယ်တော်တော်လေးကြာလို့ရှိရင်စားလာပြီစားခြင်းပြီတောက်ခြင်းပြီနို့ဆို့ခြင်းပြီအဲ့ဒါဒီအဲ့ဒါဘယ်လိုလို့ဆိုတော့တဏှာလောဘတဏှာကဲဘ누구ကသင်ပေးတော့ဘ누구ကမှသင်မပေးဘူးတဘာဝအတိုင်းကိုမသိတာနဲ့လိုချင်တာကတော့တဘာဝအတိုင်းကိုပါလာတာ ဒီမတိတာနဲ့လိုချင်တာကတဘာဝအတိုင်းပါလာတဲ့သရဝတွေမှာလိုချင်တာကရော့သွားသလားလို့ဆိုတော့မရော့ပါဘူးတော်တော်လေးကြီးလာတော့ကလေးကလေးကပိုးလိုချင်တာအဲခန့်ငယ်ငယ်တုန်းကတော့နှုတ်ကလေးပါလေးဆာတာပဲရှိတယ်တော်တော်လေးကြီးလာတော့မျက်စိကလေးကကြီးတက်လာတော့ဟိုဟာကလေးလိုချင်ဒီဟာကလေးလိုချင် နာကလေးကကြလာတော့သချင်းသံကလေးနားထောင်ခြင်းအမေတွေကမှုန်းမွေးကြံကြံလိမ့်ပြီးတော့ဒီမှုန်းမွေးကြံကြံကလေးသူကသဘောကျအမေတွေကစားတာတောက်တာလေးကသူခွန့်ပြီးတော့ဒါလေးထူးထူးခြားခြားစားခြင်းစားခြင်းသူကတောင်းဟောလောဘပိုးလာရော့မသွားပါဘူးနောက်တော့ဒီကလေးလေးကတော်တော်လေးကြီးလို့ចောင်းသားလေးပါလေးအွယ်ရောက်တော့မဝတ်ချင်သေးစားခြင်းနဲ့ပိုးလာတယ်ကြီးလာ နောက်တော့ဒီကလေးလေးကလူပြိုပေါက်တွေကြတော့ငငယ်တုန်းကအယုတ်ကလေးမြင်လို့ရှိရင်လူချင်းတဲ့ဟာနောက်တော့အယုတ်ကြီးလို့မြင်လာလို့လေအဲကြောက်ကြဖြင့်လဲမိမ့်မတွေကြည့်ခြင်းလာတယ်မိမ့်မဖြစ်လဲယောက်ျားတွေကြည့်ခြင်းလာတယ်ဒီလောဘဟာလွန်လွန်လာတာနောက်တော့ဒီလူချင်းတိုင်းမရပြီဆိုကလေးကလေးကအဲနှုတ်စားတယ်မရဘူးစိတ်ဆိုးတယ်ဒေါသဖြစ်လာအဲ စားစရာတောင်းနေမရဘူးစိတ်ဆိုးတယ်ဒေါသဖြစ်လာတယ်ဒီသူ့တဘာဝအဘိဓမ္မာကလည်းကောင်းလိုက်တာမှမပြောနဲ့တော့တခါအဲညီအကိုကလေးဖြစ်ဖြစ်မောင်နှမကလေးဖြစ်ဖြစ်မုံကလေးရတယ်ဆိုမပေးဘူးအဲမစ္စရိယဝန်တိုးလာတယ်အတုမပေးနဲ့အမေကျွန်တော်ပေးကျွန်တော်ပေးဟောအိဒ္ဓါဖြစ်လာတယ်မစ္စရိယဖြစ်လာတယ်ဒီပထမတော့လောဘ နောက်တော့ဒေါသနောက်တော့မနာလိုဝန်တဲ့အိဒ္ဓဝန်တိုးတဲ့မစ္စရိယတဲ့ကလေးတုံးကဖြစ်နေတဲ့ဥစ္စာကြီးတော့သာဆိုးလာကြီးတော့သာဆိုးလာဟောလူကြီးလူကောင်းတွေဖြစ်တော့ခေါင်းဆောင်တွေဖြစ်တော့တည်ပြနိုင်ငံဝန်မနာလိုအဲတည်ပြနိုင်ငံကြီးပွားမှာအဲမလိုလားဒီလိုလောဘတွေသိကြီးဒေါသတွေသိကြီးမောဟတွေသိကြီးမာနတွေသိကြီး ကိုကိုကိုစိတ်ကြီးဝင်ပညာတတ်တဲ့သူကလည်းငါပညာတတ်တယ်လို့စိတ်ကြီးဝင်တယ်ကြောက်ချောတဲ့သူကလည်းငါယုတ်ချောတယ်လို့စိတ်ကြီးဝင်တယ်မာနဖြစ်တယ်ပစ္စည်းပေါ်တဲ့သူကလည်းငါပစ္စည်းပေါ်တယ်လို့စိတ်ကြီးဝင်တယ်မာနဖြစ်တယ်နိုင်ငံကောင်းဆောင်တွေကလည်းဒိုးနိုင်ငံကပစ္စည်းပေါ်တယ်ဆိုပြီးတော့မာနဖြစ်တယ်ဒီသူများနိုင်ငံကိုလွှမ်းမိုးဖို့ဆိုတဲ့ဒေါသတွေဖြစ်နေတယ်ဒါတော့ဒီ
Tega, Balare, Awaysa, Tana, Ayankande, Tadawari, Ma. Loba let do, Ladabe, Doda let do, Ladabe, Mana, Idamisria let ye ladabe. Tadawa ye lay, Gonzong lay, Chile, Tayana, the Mamhu, Machong Nanglo, Matane Lo, see, Didangunduar. Buddha Myaswaga, Noa, Ma, Jugli, Ha, Bugli, Salai. Your body, Matane.
Yale, Joga Gilale, Noa Gong Gile, Joshele, Noa Gong Gile, Joshele. Edelobe, Diana, Mapshelo, she. Diana, Majulo, she, though. Tadawariha, Lugile, Loba, Doda, Mana, Edamasi, Yare, Gile. Nangan Gongs on the Pile, Tibian Nangan Boma, Manalo, Wondore, Mia, Lale. Edelo, Pilare, Lu, a bit of my diado gale. Lunero, de Biro, Dibo, Malu. Gong like the Agongale, Mabionero. Nenegaga, Yung Nama Babu, Yung Nambe Bare, Pogo Tadawa, Dungama Babu, Yung Pen Nambe, the Harizwanita. And Sergeant there, so there was a Nanga Sergeant leader. Nanga Sergeant of Bazaga Sapia, the Yoga Sapia. Take on it, take on it. The Abidamaga. Oh, a tap baton jar. The little sacred hoop, she and the best, best they got wine ladder. Bear I own, they go, I own beauty. Baby, you see that dinner, Jesu, you don't want to say the shit there, Lou. Wanda, aya, Lila, here, come like this, they are. A pogo that the wagu, Jogwara, Emadam, come. The car. We need a bit of my gado. A manga met the yapu de yapu, mohoba. The bogo that the wap, dungama shibune, coaching gombo di pianita. The met the yapu de yapu, jins in the gado. Ah, do danga gong later, mapionero. Out bang up. Cut you can't yang egg a lady, a saint dandunga le. Lumine a bounin, no? Lulay manes are ponya men, no? Tada, outdanga, take out. Lumai suda, belu badundu suro. Macaung dago, chiande. Macaung dago, piore. Macaung dago, lode. Cool, no, say. Eddie Macaung ne to the go, Lumai corre, lune ma pound ne. Lumai ne boundo, she. Do a bogasa tote tade, a woha. Duga a bosa mohobi melu, du totare a bosa jong, duvan nande. Eh, lumine bonu jin, go let or jarro, lumine nam bola lame, lumine fiedwale me, lumine mabone. Lule marine boma, no? Lule masuda belu baru. Gaunago piore, gaunago jande, gaunago lode. Edelo, Gaunare, Bio, Lu, Jan, Lu, Lulu, Nere, Bogune, Bondo, Gugale, Agoni, Lumi, eh? Oh, the Emadam Huija in there. Bandri, who told Tade, awoke. Do the Bavagaro, awoke a Mamuiba. Damn a bunny in a told Tada, Pedro, Dorajara, Duba Muelo. Edro, eh? Lu lima ne bong bi suro doro jaro guwa lima lu. Da. Au dama deyari. Kaun lai ta. Edelu bo li. Ka yue thumare deyari ya. De kaun le. Lu ji dwe gu yudhi ba. Siyadama gu yudhi ba. Gu le au ka shire bu gu de gu saun shau ba. Nyara ba. Dede. A kong nong tu khanne tu khanne. Koga say I feel the video Yaraba. Koga Miba Pillo she and Dada Midwego Sancho Ba Utainba. Koga Dada Mi Pillo she and Miba Zagago Natama Miba go Yudeva. Take out. Dada. Out down ain't win the yard. Take out. Pira Doro Mien Lavi Lusuro. Buddha Miaswaga. That a thicker Gigi net. But what done the right vehicle since I beat on the boy young? Put the car down. Put down yourself, break that. A key in it. Kulu, oh, I be beat on the other man. Don't think so much beat on name it. A chase man. Rata bala, so that the teeth are the yogale. To let yogale. Did the teeth like a bellow, a sin, dandon, so.
သူတို့အမျိုးတည်းမှာတထင်းမျိုးတည်းမှာသားတယောက်တည်းရှိဒီသားတယောက်တထင်းကလည်းဘယ်လိုတထင်းတုံဆိုတော့တန်းပြင်းနှစ်ပြီးကွဲနေတာကိုသူတို့ကစဉ်းစားပြီးလို့ရှင်ရတယ်အဲ့ဒါတော့ဩစာရှိတဲ့တထင်းအဲ့ဒီတထင်းသာရထပါဠိဆိုတဲ့သူတို့သားလည်းပါလာတယ်ဒီအချိန်ကမှာဗုဒ္ဓမြတ်စွာက တရားတော်တွေဟောပြီးတော့နေတဲ့နေရာမှာအလုံးပြိပတ်တို့ဒီမိမိတို့ကိုယ်တွင်းမှာရှိတဲ့အိုခြင်းဆိုတဲ့တရားဟာဘယ်သူမှမကျင်ဘူးအလုံးအိုကြရတယ်ပြိပတ်တွေကဘယ်သူမှမအိုဘူးလို့တယောက်ကမှမရှိဘူးအိုခြင်းဆိုတဲ့တရားဟာဝန်တဲ့မှာဒီ ยุคเตยาอภิเษกเนี่ยนันเตยาอภิเษกเนี่ยป้าနေတယ်โอจินเตยาเอริโอจินหาบะหลောက်ที่อย่างโอมะดงหลูสรเตอองโอมาไซรัฐบาลตรุตากะเตอองโอมาหุบไล่ตาดูมีบะดิตะเพียบิโอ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 ลาไล่ตา ဟုတ်တယ်နောက်သေးကြမှာသေးကြငါကောငါခုအရွယ်ကောင်းနေတယ်လို့ဆိုမဲ့တဖြည်းဖြည်းအိုးမှာအိုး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 ပြီးတော့ငါသေးမှာဩသေးအောင်အိုးမှာတဲ့တဲ့ရထဘာလတတိသားကတွေးပြီးတော့သေးအောင်အိုးမှာတခါဗုဒ္ဓမြတ်စွာကဆက်ပြီးတော့ဟို အလုံးတတ္တဝါတွေဟာတကယ်အရေးကြတော့အာကိုစရာဘာမှမရှိဘူးဘသူမှအာကိုစရာမရှိဘူးတကယ်အရေးမှာတကယ်အရေးဆိုတာဘာတုံးဆိုတော့ဥပိနာပိသိပိဥပိနဲ့ကြုံလာလို့ရှိရင်အာကိုစရာဘသူမှမရှိဘူးဥပိစိတ်လို့ဆိုရင်ဘေသာဘေသမီးဘေပစ္စည်း ဒီအိုးကိုမတားနိုင်ဘူးအလုံးအိုးပဲအိုးကြရတယ်အာကိုစရာဘာမှမရှိဘူးပစ္စည်းတွေကလေးကလေးပေါ်နေမအိုးအောင်မလုပ်နိုင်ဘူးအိုးတာပဲသာတေသမိတေဆွေတေမြို့တေပြည့်နေမအိုးအောင်ဘာမှမလုပ်နိုင်ဘူးအလုံးအိုးကြရတယ်နောက်ဆုံးသဘင်ကလေးတပင်ဖြူလာတယ်ဆိုတဲ့ဥစ္စာပဲအဲ့ဒီဖြူတဲ့သဘင်ကိုဘာမှ နဲ့တော့အောင်မလုပ်နိုင်ဘူးဆေးဆိုးတာပဲရှိတယ်သူတို့ဒီနဲ့အောင်တော့သဘာဝတော့မလုပ်နိုင်ဘူးအဲသွားတွေဟာကျိုးတော့မယ်ဆိုလို့ရှိရင်ဆေးစားတာပဲမကျိုးအောင်တကယ်ကျိုးရင်ထပ်စိုက်တာပဲမကျိုးအောင်ဘာမှမတတ်နိုင်ဘူးအရေတွန့်လာပြီလို့ဆိုလို့ရှိရင်ဒီအရေမတွန့်အောင်ဘာမှမတတ်နိုင်ဘူးအရေတွန့်တာပဲအဲဒါကြောင့်ဒီဘေးကကူတယ်ဆိုပေမဲ့လို့အာကိုစရာမရပါဘူး တကယ်အရေးတကယ်ဘေးကြလို့ရှိရင်အာကိုစရာဘသူမှမရှိပါဘူးဘုဒ္ဓမြတ်စွာကတတိပေးနေတာလောကံတဘာဝအစစ်အမှန်တွေကိုဘုဒ္ဓမြတ်စွာကတတိပေးတော်မူနေတာရထဘာလကစဉ်းစားတယ်ဟုတ်တယ်တကယ်အရေးဘသူမှအာမကိုရဘာမှအာမကိုရဘူးဘာပစ္စည်းမှအာမကိုရဘူးတကယ်အရေးတကယ်အရေး တာမန်အရေးတွေတော့အာကိုရပါတယ်တကယ်အရေးအာမကိုရဘူးရတ္တပါလကစဉ်းစားလို့ဘုဒ္ဓမြတ်စွာကအလုံးတတ္တဝါတွေလေတဲ့စွန့်သွားရမှာအလုံးရှိရှိသမျှဟာတွေအကုန်လုံးစွန့်သွားရပါတယ်စွန့်သွားပစ္စည်းတွေစွန့်ရမယ်သားတွေမယားတွေစွန့်ရမယ် ส่งပြီးတော့တဘဝသွားရမှာဘာမှမယူနိုင်ဘူးဘာမှမယူနိုင်ဘူးတဘဝသွားလို့ရှိရင်အကုန်လုံးစွန့်ခဲ့ရမှာအကုန်လုံးထားခဲ့ရမှာအင်မတန်အရေးကြီးတယ်ချစ်ပါပေလို့ဆိုတဲ့ကိုကိုကိုတောင်မှယူမသွားနိုင်ကိုကိုကိုတောင်ထားပြခဲ့ရမယ်ကိုကိုကိုဘလောက်ဘယ်လိုများထားပြခဲ့ရမလို့အမြင်မတော်အောင်ထားပြခဲ့ရမှာဘသူမှကြာချိန်မထိနိုင်အောင်ထားပြခဲ့ရ အလောင်းကောင်ကြီးအသေးကောင်ကြီးကြာရင်ပုတ်မယ်အိမ်ပေါ်မှာကြာကြာမထားဘူးမလွှဲပါလို့ထားလိုက်တာချက်ချင်း
ထုတ်ပြခြင်းတယ်အဲ့ဒါလောက်အထိထွေရမျိုးထဲမှာမိမိခန္ဓာကိုယ်ကြီးကိုအမြင်မတော်အောင်ထားပြခဲ့ရမယ်ယူသွားနိုင်တာဘာမှမရှိဘူးထားပြခဲ့ရတဲ့ကိုယ်လည်းပဲအမြင်မတော်ကြီးမကြည့်ခြင်းစရာကြီးအနာမကချင်းစရာကြီးအသေးကောင်းကြီးဖြစ်နေထားပြခဲ့ရမယ်လို့ဟုတ်တယ်ဟုတ်တယ် အလုံးဘာမှယူမသွားနိုင်ဘာမှယူမသွားနိုင်တဲ့ပြင်ထားခဲ့ရတဲ့ကိုယ့်ကိုယ်တောင်မှလည်းမကောင်းလိုက်တာလို့သတ္တဗာလကတွေးလို့ဗုဒ္ဓမြတ်စွာကဟောတော်မူတယ်နောက်တခါဗုဒ္ဓမြတ်စွာကဒီအလုံးတတ္တဝါတွေဟာတဏှာကျွန်းနေတဏှာခိုင်းတာလုပ်နေရတယ်တဏှာကျွန်း တဏှာကဘာသဘောတော့လိုချင်တယ်စာချင်တယ်တောက်ချင်တယ်တဏှာကအဲ့ဒီကျွန်းနေတဏှာကဝှချင်ပါတယ်လို့ဆိုတော့ဝှစရာကလေးတွေကြာရတယ်နောက်တော့ဝှရတော့တဏှာအလိုပြည့်သွားတဏှာကတက်တက်ကောင်းကောင်းလေးလိုချင်တယ်ဖြစ်ပြန်ရောတက်တက်ကောင်းကောင်းလေးယူရပြန်တယ်တဏှာကတဏှာက လာလာကလေးတွေကြည်ကျင်ပါတယ်လို့ဆိုတော့လာလာကလေးရှားပြီးတော့နေရတယ်တဏှာခိုင်းတာလုပ်နေရတယ်တဏှာကတော်တော်ဘူကြတယ်တော်တော်သခင်လုပ်တယ်တဏှာကတဏှာခိုင်းတာလုပ်နေတယ်တဏှာကအသံကောင်းကောင်းကလေးနားထောင်ကျင်ပါတယ်လို့ဆိုတော့အသံကောင်းကောင်းကလေးရအောင်ရှားရတယ်တဏှာကမှုမှုကြံကြံကလေးခံစားကျင်ပါတယ်ဆိုတော့မှုမှုကြံကြံကလေးနဲ့နေရ တဏှာကအယတာကောင်းကောင်းကလေးနဲ့စားခြင်းပါတယ်လို့ဆိုတော့အယတာကောင်းကောင်းရှားရတယ်ရှားနိုင်အောင်သမောတပန်းရှားရတယ်အဲတဏှာကတကယ်တယောက်တယောက်ထိတွေ့ပြီးတော့ပျော်ပျော်ကြီးနေခြင်းပါတယ်ဆိုတော့တယောက်တယောက်ထိတွေ့နိုင်အောင်ရှားရတယ်အိမ်တော်တွေပါတယ်ပြုရတယ်တော့တဏှာအလိုအတိုင်းအကုန်လုံးလိုက်နေရတယ်ကျွန်းနေတဲ့အားလုံးတတ္တဝါတွေကကျွန်းနေတယ်တဏှာအလိုလိုက်လို့တဏှာလိုဘပြီးတော့အေးဗလားလို့ဆိုတော့တဏှာက
ပေါ်ပြီးရင်ပစ္စည်းပေါ်ခြင်းရင်ပေါ်ပြီးရင်ပစ္စည်းပေါ်ခြင်းရင် တိုင်းပြည်တွေအုပ်ချုပ်တဲ့ရှင်မင်းတွေလည်းပဲအဲဒီသမတတွေလည်းပဲအဲကိုယ်တိုင်းပြည်တွေကောင်းပြီးရင်ကောင်းခြင်းရင်ကောင်းပြီးရင်ကောင်းခြင်းရင်အဲကိုယ်တိုင်းပြည်ပြည်သူများတိုင်းပြည်လိုခြင်းရင်လိုခြင်းရင်လက်အောက်ခံတိုင်းပြည်တွေလိုခြင်းရင်လိုခြင်းရင်စစ်တိုက်ရင်တတ်မှတ်ကြွနေတယ်တကဘာလုံးသတော်ဝါတွေကတတ်မှတ်ကြွနေပဲလို့ဘုဒ္ဓမြတ်စွာကဟောတော်မူတော့ ဟုတ်လိုက်တာကြာလို့ကိုမပြီးထင်ကြဘူးတဏှကျွန်းတယ်တဘုဒ္ဓမြတ်စွာကတရားလေးဖို့ဟောပြီးတယ်ဆိုလို့ရင်ရထပါလကစဉ်းစားတယ်။ဩဖြစ်ရတဲ့သရဝါတွေနဲ့အလုံးကနော်တဏှကျွန်းတယ်တဏှခိုင်းတိုင်းအကုန်လုံးလိုက်ပြီးတော့ကြာဖွေးဆက်တာနေကြရတယ်တဏှကျွန်းတယ်ပြီးတော့တလောက်တကယ်တဏှကျွန်းအဖြစ်နဲ့နေပြီးကုန်လို့ဆိုတော့ သေးသွားတော့တခုမှမယူနိုင်ဘူးအားလုံးစွန့်ခဲ့ရတယ်။အိုးတထပါလာကရထပါလာ။ပြီးတော့ဒီတကယ်အရေးသေပြီးနာပြီးကြတော့အာကုဇီယာဘာမှမရှိဘူး။စောစောကတော့တကယ်အပေါင်းအသင်းတွေများလိုက်တာတကယ်အရေးအာကုဇီယာဘာမှမရှိဘူး။ပြီးတော့ကိုယ့်ရဲ့ဝန်းတဲပါအတွင်းကအိုကျင်းဆိုတဲ့သရတရားကမသေးမချင်း တကယ်ကိုသေးအောင်ကိုအိုးနေတာသေမှပဲသူရတာပဲနောက်တဘောကရောက်ပြန်တော့သူကပါလာပြန်ရောမသေးမချင်းအိုးပါပဲဘာကောင်းတော့တယ်ဘာနေလို့ကောင်းတော့မလဲအဲ့ဒါလို့တွေးပြီးတော့ရထပါဠတတုသားဖရာတရားလည်းပြီးရောပရိသတ်တွေလည်းပြန်သွားရောဘုဒ္ဓမြတ်စွာစီဝင်ပြီးတော့တပြည့်တော့နေလို့မဖြစ်ပါဘူးဖရာရဟန်းပြုဝေရာ ဘုဒ္ဓမြတ်စွာရဲ့အဆုံးအမဩဝါဒနေထဲမှာနေပြီးတော့ဘုဒ္ဓအလိုတော်ကြကျင့်ပရစီတော့ဖရာလို့ဆိုပြီးတော့မြတ်စွာဖရာစီရဟန်းပြုခွင့်တောင်းတယ်။နောက်တော့တထေးတွေကအမေအဖေတွေကမခွင့်မပြုဘူးခွင့်မပြုဘူးနဲ့အတင်းသားပဲလို့ဟိုသေးသေးကြည်ကြည်ဘုန်းကြီးမလို့ရမနေဘူး။အဲ့ဒါလို့ဆိုပြီးတော့အစာငတ်ခံလိုက်တာနောက်တော့ကဲဖုန်းကြီးလုတ်ပါတော့ရဟန်းပြုပါတော့ခွင့်ပြုရတယ်။
ยะหันติวีคว้นปิゅเดะโซโลจินจิ้นไล่ถามมาลิพะยะอะลุโดเอกระเดะตะเนเลมะยะนะเนเลมะยะนอกดอเนบ้องอดอจาโดยะหันดาจีโกผิดโลเปตะนามะมะชิดอกูเปอวิสสามะมะชิดอกูอะลุงชินลินปิ่ดอยะหันดาผิดตัวเดเอริปกุฎีโกตังกาลุขอเดเอดะโลจิ้นเดปกุฎีโกตังกาลุขอเด ဒီတကယ်အစစ်အမှန်အရိယာဖြစ်ပြီးသားပုဂ္ဂိုလ်ကြတော့ပရမတ္ထသံဃာတယ်ဘယ်တော့မှမပြတ်တဲ့သံဃာတယ်ဘယ်တော့မှမပြတ်ဆိုတာသံဃာဘဝကဘယ်တော့မှမပြောင်းတော့ဘူးဒီပရိနိဗ္ဗာန်စံလို့သေသာသေးရမယ်သံဃာအဖြစ်ကဘယ်တော့မှမပြောင်းတော့ဘူးဒါကိုပရမတ္ထသံဃာတယ်ယခုရှိတဲ့ဘုန်းကြီးတွေကသမုဒ္ဒရာတဲ့သံဃာလို့သမုဒ္ဒရာတယ်တကယ်သံဃာအစစ်တော့မဟုတ်ပါဘူးမနေ့တုန်းကပြောတဲ့ Buddha Myaswaye Asit Buddha Myaswaye Sindhu Eddie Namyo Chini the Lube Ariya Asit Eddie Tangaye Adu Samudi Tanga Hori But ကြည့်ကောင်းတာပဲယုတ်တုတော်ပရမတ္တအစ်စ်လောက်တော့ဘယ်တော့မှမကောင်းဘူးဒါမဲ့လို့ယုတ်တုထုပေးတဲ့သူပကြီးရဲတဲ့သူကအရေးကောင်းတဲ့လောက်အထုကောင်းတဲ့လောက်တော့ညှို့စရာကောင်းတယ်ယခုလည်းပဲယဟန်သံဃာတော်တွေယုတ်တုတော်များလို့ပဲတချို့လည်းပဲမထုတထုမထုတတ်ထုတတ်နဲ့ထုတတ်တဲ့ယုတ်တုတော်ဟာ ကြည့်မကောင်းဘူးတချို့လည်းပဲတက္ကိနသကကလေးများမြင်ငိုရလောက်အောင်ထုထားတယ်တက္ကိနသကယုတ်တုတော်အဲ့ဒါလိုပဲတချို့ကိုယ်တော်တွေကလည်းလေဆရာသမားတွေကမထုတတ်ထုတတ်နဲ့ထုပစ်လိုက်တာဝှတ်တာလည်းကြည့်မကောင်းဘူးသွားတာလည်းကြည့်မကောင်းဘူးသွားတာလည်းကြည့်မကောင်းဘူး တချို့ကိုယ်တော်တွေကြတော့ဒက္ခိဏသာကယုတ်တုလို့ဒီကမြင်ရတဲ့ပုံကိုယ်တွေငိုခြင်းစရာတောင်ကောင်းတယ်ပြီးတော့ဒီယုတ်တုတော်တွေနဲ့မနေနဲ့မိမိတို့ဟာသံဃာအစ်စ်ရောက်အောင်ပရမတ္ထသံဃာပြောင်းပြင့်မှာဖြစ်မယ်ကောင်းကောင်းကြင်ကြကောင်းကောင်းကြင်ကြအဲ့ဒါလို့ဆိုလို့ရှိရင်ဒီသံဃာတွေကကောင်းကောင်းကြင်ပြီးတော့လူတွေကိုလည်းတရားဓမ္မဩဝါဒပေးမယ် ရောက်လေရာရွာမှာကလေးတွေကိုပညာတတ်အောင်သင်ပေးမယ်။အဲမူလာဒန်းတို့အလဲဒန်းတို့တတ်အောင်သင်ပေးမယ်။တတ်အောင်သင်ပေးဖို့ရန်လဲကိုကဒီကစုဆောင်ပြီးတော့သွားမယ်။ဒါလို့ဆိုရင်ပမာဏိုင်ငါမှာလေကိုတော်တွေအတွက်ကြောင့်ကလေးတွေပညာတတ်တွေများလို့ကိုတော်တွေအတွက်ကြောင့်လူကြီးတွေဟာလေသိနေစိတ်ဓာတ်ကောင်းလို့ဒီအပြောအပြုမှန်းလို့အလောက်ကိုင်းကောင်းလို့ တဲ့သူတော်ကောင်းပညာရှိလူလိမ္မာတွေဖြစ်ကြပါအဲ့ဒီလူလိမ္မာတွေဖြစ်အောင်ဟာဘုသူအားကိုရမလဲလို့ဆိုလို့ရှိရင်ယခုဆရာကောင်းတမားကောင်းနဲ့နေတဲ့ဒီသမုဒိသံဃာတွေကိုအားကိုရမှာတောင်သမုဒိသံဃာဖြစ်ပေမဲ့လို့တို့ဟာပရမတ္တသံဃာအဖြစ်ကိုရှေ့ရှုနေတယ်အဲတိုင်သူပြည်သားလူအများတွေကိုတို့ယဉ်ကျေးအောင်လုံလဝရိယရှိအောင်ဟောပြောဆုံးမှမယ် ကလေးတွေကိုတို့ရောက်တဲ့ယွာမှာပညာတတ်တဲ့ကလေးတွေဖြစ်စေမယ်လိမ္မာတဲ့လူလိမ္မာကလေးတွေဖြစ်စေမယ်အဲ့ဒါလိုများလေသံဃာတော်ကကျေးဇူးပြုမယ်ဆိုလို့ရှိရင်မြန်မာနိုင်ငံအင်မတန်ကောင်းတဲ့ဒီသာသနာကြီးအင်မတန်အဖို့တန်တဲ့သာသနာကြီးဆိုတဲ့ဥစ္စာသိသိချာချာဖြစ်သွားမယ်ဒီလိုမှမဟုတ်ဖဲနဲ့မိမိတို့ကသွန်ခံစားတယ် ကြောင်ဒီကန်ဒီနဲ့ကြောင်ကြီးကန်ကြီးပုံမှန်ဆက်တော့ကိုပြီးတော့ပြောပြောကြည့်နေမယ်ဆိုလို့ရှိရင်မကြဘူးဒီသာသနာကြသွားမယ်ဒီသာသနာမကြဘူးကွယ်သွားမယ်လောကမှာသဘာဝရှိတယ်အိန္ဒိအိမ်မှာမိဘတွေကဒီအဖိုးအဖွားအရွယ်ဆိုးတဲ့မိဘတွေကလာပြီးတော့နေကြတဲ့အခါမှာဟိုသာသမိတွေကမိတွေကအဖိုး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  အဖွားအဖွားအဖွားပါဆိုတော့ချစ်ပါတယ်တော်တော်နေပြီတော့အဖိုးကအိမ်ကိစ္စလည်းဘာမှအကူအညီမရဘူးအဲ
Migle, Rele, Bama, Somabu, Mia, Somabu, Mayabu. Ama Leve, Bama, Tishu, Somshapo, Mayabu. The Lotu, yea. Dear poor Apago, Yara, Midiga, and Machido. Alagawa, ya, ain't Abido Sani, Jada, Bama, Ingo, Somshapu. Throw a bit of beauty. ဒီအဖို့ဘွားများမတော်တဆသေသွားတယ်ဆိုလို့ရှိရင်ဝန်သာလို့ကလေးတွေကဝန်သာလို့လူကြီးမိဘတွေကလည်းတာဝန်ပေါ့သွားတယ်လို့ရှင်းတာလို့ဒါကအဆုံးမကြတဲ့အဖို့အဖွားအတွက်မိတွေကလည်းမလွန်ပါဘူးသာသမီတွေကလည်းမလွန်ပါဘူးအကဲရွေးများအဖို့အဖွားကအိမ်လာနေပြီးတော့မိတွေရေချိုးတဲ့အခန်းသူတို့ကချိုးပေးလို့ ဒါရီသမီးတွေအလို့ကိန်းသွားတဲ့အခန်းသူတို့ကအင်ကိုစောင့်ရှောက်လို့အတွင်းပစ္စည်းတွေထိန်လို့အပြင်းပစ္စည်းတွေစောင့်ရှောက်လို့အဲကလေးတွေကိုငယ်ရွယ်တဲ့ကလေးတွေကိုသူတို့ကထိန်လို့ကြောင်းသွားမဲ့ကလေးတွေကိုကြောင်းသွားဖို့ရန်ပြင်ဆင်ပေးလို့ဆိုရင်ဒီအဖို့အဖွားကိုမိတွေကလည်းချစ်လို့သာသမီးတွေကလည်းဘယ်မှမသွားစေခြင်းဘူးကိုမိပါတယ်ဒီမှာဆိုတာဝေးလို့အမတန်ချစ်လို့ အဲ့ဒါလိုပဲလောကမှာအကျိုးရှိလို့ရှိရင်ဘသူဖြစ်ဖြစ်ကြာချင်လက်ခံတယ်ဘသူဖြစ်ဖြစ်ညှပ်နှိုးတယ်အကျိုးမရှိပါဘူးသူ့အတွက်ကုန်ကြစိတ်တမ်းများနေတယ်ဆိုလို့ရှိရင်ကြာချင်လက်မခံခြင်းဘူးအဲသေးသေးကြေးကြေးဘာမှအရေးမကြီးဘူးဘယ်ရောက်ရောက်ဘာမှအရေးမကြီးဘူးအဲ့ဒီကလောကသဘာဝထုံးစံပဲဘုန်းကြီးတို့ရဲ့တန်ဃာတော်တွေလည်းပဲတိုင်းသူပြည်သားတွေကိုယဉ်ကျေးအောင်လည်းပဲမဆုံးမှဘူး ကလေးတွေကိုပညာနဲ့သင်မပေးဘူးဆိုလို့ရှိရင်ကိုတော်တွေအတွက်နေတိုင်းဆုံးကုန်နေပေးနေရတယ်။နေစရာကြောင်းနေဆောက်ပေးရတယ်။အဒီကိုတော်တွေအတွက်ကုန်ကြစိတ်သာများနေတာပဲ။အလကားပဲလို့ဆိုပြီးတော့ကဒီသာသနာကြီးကွယ်သွားတော့ဘယ်သူမှဝန်မနေဘူး။အကဲရွေများမိမိတို့ကကိုရောက်တဲ့ရရွာမှာလူကြီးတွေကိုတရားပေးလို့တရားပြလို့ကလေးတွေကိုပညာသင်ပေးလို့ တိုင်းပြည်မှာအကျိုးများမယ်ရရွာမှာအကျိုးများမယ်ဆိုလို့ရှိရင်ဒီသာသနာကြီးကိုကွယ်ပါဆိုတော့ကွယ်အောင်မလုပ်ဘူးအကုန်လုံးကဖူးဖူးမဟုတ်ပြီးတော့အရေးပါနေကြမယ်ဒါကြောင့်မို့လို့မိမိတို့တာဝန်ကိုမိမိတို့ထမ်းပြီးတော့ဗုဒ္ဓမြတ်စွာရဲ့သာသနာတရားတော်ကြီးမကွယ်အောင်လဲစောင့်ရှောက်မယ်ဗုဒ္ဓမြတ်စွာရဲ့တရေကိုလည်းဆောင်းမယ်တရားတော်တွေကိုလည်းပြီးတော့အရေးပါနေကြမယ်ဒါကြောင့်မို့လို့မိမိတို့တာ
Buddha Myaswaya, Dari Gule, Saume, Tayaro Rigule, Pian, Bido, Gure, and let Jim Melu, Eldon London be the gala, Dama, Tayaro, Yerna Asit, Mani Dunga Bude, Yerna Asit. See the Chaja Pibabi, Emma Dan Yudi Liza Laude, the Yaro Pibabi, Emma Dan Apoda, the Yaro Pibabi, Emma Dan Bibu Jumu Kayen, the Yaro Pibabi, Mani Dunga Bude, Yerna Luve, the Yaha, Yernado, Sibabe, Ria Dangaro, Ria Dangaro, Sibabe, Yerna Sibabe, the Ria Dangaro, Ria, Emma Dan Yudi Liza Laubare, the Ria Dangaro, Ria. Emma Dan Pubo Dribu, Dogaji Dema Dribu Jumu, Emma Danke and Badem, Aria Danga Rodria, Emma Dama, a poor Mapianayo, a poor Dama Videlu, Danga Yerena Apianele, Gugueja men, Dama Yerena Apianele, Gugueja men, Mimido Pony di Gado, Yerena Asim Hobby Melu, Yerena Nama Gabido, Sine Aladu of the Payaso in Betambum Nebabu. ช่วยอเส้นเนี่ยอลาฤช่วยอตุช่วยเป็ดตําบ่มเน่บ่อู้เอตโลมิมิโรอตุก็แล้วไปอเส้นหลอกอย่างเปี้ยปิ๊ดอเส้นผิดอย่างฮะปูชาจําเลยสรุจิมิมิโรแลยรณะเวยรณะเดมาอปาวินลีซาหลอกเดปกูฤผิดเมถ้าจองพุทธะเมสวายะพุทธะยรณะโกงารู้กูกวยบาเดพุทธังตรณังเกสามิพุทธังพุทธะยรณะโดกูตรณังกูกวยยาหูยเกสามิ Nyam
We need the yaro, bidama, the yaro, dudan, the yaro. The yaro a dying good and jinga yan in there. Met the yapu, the yan, neighbor, the yago. Taranango, where yahoo, you get sami. Yam chin, the maywe, see got by e for ya. Nangang, the yaro a dying jinja, joko, ato ya the fin. Kili that way, neya, neya ga, gunkan doade, riya, tangaro go. Taranang, go gweya huye. Go gweya yeranamia huye. Kisami, nyam chin, tima. ที่กับไปพยาธิเอลโดกูเวเรกมาตระหนักกุมตีเดที่ใส่มาเปี่ยวตะเนี่ยตระหนักกุมตีย่อบลาดิตะตะลงตีดาตะตะลงตีเดตระหนักกุมตีเดอุปาทกาဖြစ်တယ်တဲ့အဲ့ဒီဥပါทกาကမိမိလက်ဆန်းပြီတဲ့သူတဲ့ကိုမတာဖို့သူစားကိုမခိုးဘူးသူသားမရတယ်မဖြည့်စည်းဘူးမပြင်းမဘူးမလိမ်ဘူးဒေးရရက်ဒေးမတော့ဖူးလို့ဆိုတဲ့ အဲ့ဒီအကျင့်ကိုကျင့်လို့ရှိရင်ဖြင့်ဥပဒ္ဒဂါရဲ့ကိုကျင့်တရားတွေပြီးဆုံးတာပဲလို့အဲ့ဒါလို့ဗုဒ္ဓမြတ်စွာကအရင်ကအဖြစ်နဲ့မိန့်တော်မူတယ်။ဒါကြောင့်လူတကာတကမတွေပဲဖြစ်ဖြစ်သံဃာတော်တွေပဲဖြစ်ဖြစ်မိမိတို့ဆံရမိမိတို့တာဝန်ကြီးအောင်ထမ်းပြီးတကာလမဲ့ဖို့နိဗ္ဗာန်လမ်းကိုသွားနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကိုယ်စီကိုယ်ငါကြိုးစားရအားထုတ်နိုင်ကြစေက